တရုတ်နိုင်ငံရှူနမ်ပြည်နယ်မှာတွေးဆန်တွေအတွက်အထူးပြင်ဆင်ထားတဲ့မုံလီဒါတွေကိုတွေးဆန်တွေကိုကျွေးမွေးခဲ့တဲ့တတိယအကြောင်းပဲဖြစ်ပါတယ်။တရုတ်နိုင်ငံရှူနမ်ပြည်နယ်အနောက်တောင်ပိုင်းကမြို့တော်ကူမင်းကတွေးဆန်ရောင်တစ်ခုမှာစက်တင်ဘာလ22ရက်နေ့ကအခုနှစ်ရဲ့ဆောင်းရာသီပွဲတော်အကြိုအနေနဲ့ကျင်းပခဲ့ပြီးတော့တွေးဆန်တွေအတွက်အထူးပြင်ဆင်ထားတဲ့မုံတွေကိုကျွေးမွေးခဲ့တာလည်းဖြစ်ပါတယ်ရှင့်။ဒါကတော့ဒီအားလည်းရဲ့အတွက်ကိုဆိုရင်ဒါမုံလာဥနီတွေပြီးလို့ရှင်တော့မျက်နယ်ပေါ့နော်တစ်သီးတွေဒါတွေကိုအရသာအမျိုးမျိုးဖြစ်အောင်ပါဝင်ပစ္စည်းတွေအဖြစ်ထည့်သုံးထားပြီးတော့ဒီပန်နာဝုန်းဝုန်းတွေအတွက်ကိုဆိုလို့ရှင်လဲပြောင်းမှုတွေဒါတွေပြင်ကွယ်အရသာရှိတဲ့မုံတွေဝေပါမျိုးနဲ့ဝင်တွေဒီတရိစံတွေအတွက်ဆိုလို့ရှင်လဲပေါ့နော်ပိုးကောင်အရသာရှိတဲ့မုံတွေနဲ့ကြက်တွေအတွက်ကိုဆိုလို့ရှင်လဲမျက်အရသာရှိတဲ့မုံတွေဒါတွေကိုပြင်ဆင်ပေးခဲ့တယ်ဆိုပြီးတော့လဲတရိစံရုံထင်းထင်းဆောင်းလျှောက်တဲ့သူတွေကနေပြီးတော့ပြောကြားထားကြပါတရုတ်နိုင်ငံမှာဆိုလို့ရှင်တော့ဆောင်းရာသီပွဲတော်ကိုရိုးရပွဲတော်တစ်ခုဖြစ်စင်ကျင်းပနေတာဖြစ်ပြီးတော့အခုနှစ်ရဲ့ဆောင်းရာသီပွဲတော်နေ့ကတော့စက်တင်ဘာလ24ရက်နေ့မှာကြာရောက်မှာလည်းဖြစ်ပါတယ်ရှင်။